လွတ်အားမင်းကပါလို့ဒီဝင်များလို့များလို့ပြန်လို့ရဒါနဲ့လည်းပြီးတော့မှမှတ်တမ်းတင်တာ ဖြည်းဖြည်းချင်းတော့ကြမလားလို့ မရဘူး ဟုတ်ကဲ့ဒီနေ့ ဟာ ဒီဝင်များလို့ဒီဝိတ်ရှိလို့အပေါ်ကန်တက်တယ်လား အောက်ကပဲလန့်ထိုးနေရ မော်တာပေါ့လို့လေမော်တာပေါ့လို့လေ ဟိုကြီးဦးလားဆိုတော့ မော်တာရတဲ့လေးဘယ်မှာတက် အမောတာမင်းဒါလေးလက်မလုံးကြီးပဲလေမင်းအဲ့ဒါတော့ပြန်ကန်တယ်ဆိုတော့ဟုတ်တော့မဟုတ်ဘူး ရှိတဲ့နေရာမှာလေဒါရေရှိလို့ အေးလုံကြည့်ချက်လဲလုံ ပြောနေကြတယ်ခေါ်နေနောက်တော့ထပ်ကန်တယ် ဟာမောင်ဘူးလွတ်ကြံမောင်ဘူးလွတ်ကြံနေမဒီဇိုင်းကတော့ဟေးအမောတာတွင်းတဲ့ခါလေးဘာလို့ပေါ်ပြန်တွက်လာ ဘာမှဆွဲရကုန်ဘူး မလုံးနဲ့တပည့်ကုန်ပြီ လောလောအိုင်လုံးထည့်ပြီးတော်ထားလိုက်ဟာရောက်မင်းမစင်းရင်ငါတို့မင်းဟိုပိုက်ချက်နေပေါ်ထောင်းတက်သွားမှာပေါ့ စင်မလေးကျိုးတော့ဒီကောင်တော့မှမလေး ရေမောင်းကြည့်လိုက်တယ်လို့လားဟုတ်လေမော လေးသွားမှလေးရေဝဲနေဆိုရင်ဒီမောင်းလိုက်ထဲမှာရေမရှိဘူး အေး အဲ့ဒါမှရေ ရောတော့ယူကန်ကြမလို့ ထိန်းတာဟုတ်တော့ ညစေလုံးတွေဘယ်လိုလုပ်လဲနှစ်လေးငါတို့ကြံ 9လုံးပဲရှိသေးတယ် အခုဟိုက်10လုံးထဲနေရပဲအဲ့10လုံးကိုဒီမှာ6လုံးနဲ့ပဲအပေါ်ပြန်ကန်နေလို့ပါဆို တွန်းထဲနေရပဲကဲ အော်ကိုကြီး ဟောတိုင်းတွန်းမထဲနဲ့တိုင်းတွန်းမထဲနဲ့ တောင်းတယ်ဒီပေါက်တယ် ဟုတ်မင်းအဲ့ဒါတောင်းတာဟုတ်တယ်ငါပြောအပေါ်ဟိုဟာလို့လူထိတ်မှရမှာမင်းဟာကြီး လုံးတက်လာ ဒီဆုပ်လိုက်တော့မလား ရေစမ်းကြည့်တော့ ရေးစားအောင်ငါတို့မီးမောင်းရမှာလी